CVP อ่ะเนี่ย OK ดอลลาร์ก็บ่ลงงวยแล้วมั้ยแล้วสร้าเปียบๆไปมั้ยวีดีโอไฟล์ဖြစ်ပါတယ် OK ดอลลาร์ก็ดาวน์โหลดซွဲပြီးว่าရင်แอปพลิเคชันထဲဝင်လိုက်ဝင်လိုက်ပြီဆိုတာเนี่ย next ဆက်လုပ်ရဆိုတဲ့နေရာကိုနှိပ်လိုက်ပြီးရင် allow 6ခါနှိပ်ရမယ်နှိပ်ပြီဆိုတာเนี่ยဖုန်းနံပါတ်လေးကြာလာမယ်အဲ့ဒီဖုန်းနံပါတ်နဲ့အကောင့်ထဲသို့ဝင်ရန်တည်ချပါသလားဆိုတဲ့အောက်မှာလောက်ပါနဲ့မလောက်ပါသိရလိမ့်မယ်အဲ့မှာတခု3ထားမှာကကိုက CBP ဖွင့်ထားတဲ့ဖုန်းနံပါတ်နဲ့ OK ဒေါ်လာဖုန်းနံပါတ်နဲ့သူ့ကိုတူမရမှာပါမတူရင်မရပါဘူးတကယ်လို့တူတယ်ဆိုရင်လောက်ပါဆိုတဲ့နေရာကိုနှိပ်ပါတကယ်လို့အခုပြပေးတဲ့ဖုန်းနံပါတ်ကမတူဘူးဆိုရင်မလောက်ပါကိုနှိပ်ပြီးတော့မှဖုန်းနံပါတ်ထည့်တဲ့ရိုက်ရမယ့်နေရာလေးသူချပေးလိုက်မယ်အဲ့မှာဖုန်းနံပါတ်ကိုရိုက်ထည့်လိုက်ပါပြီးရင်စကတ်ကြီးရဲ့နံပါတ်လေးပေါ်လာမယ်ပေါ်လာပြီးတော့အင်္ဂလိပ်စော်ကြီး Unicode ဆိုပြီးပေါ်လာမယ်အဲ့ဒီမှာကိုဖုန်းကစော်ကြီးဆိုစော်ကြီးရွေးပါ Unicode ဆို Unicode ရွေးပါတကယ်လို့စော်ကြီးနဲ့ Unicode မားရင်အကောင့်ဖွင့်တဲ့ချိန်မှာစလုံးပေါင်းနေရမားတယ်လို့ကြိုပြောထားတာဖြစ်ပါတယ်ဆိုတော့အဲ့ဒါပြီးသွားလို့ရှိရင်အကောင့်ဖွင့်ရင်ဆိုတဲ့နေရာကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုတာနဲ့ကိုပိုင်အကောင့်ကုန်တဲ့ account agent account မှာကျွန်တော်တို့ကကိုယ်ပိုင် account ဖွင့်မှာဖြစ်တဲ့အကြောင်းလို့ကိုယ်ပိုင် account ဘေးနားကအဝိုင်းလေးကိုနှိမ့်လိုက်နှိမ့်လိုက်လို့ရှိရင်အဲ့ဒီအောက်စနားလေးမှာကိုယ်ပိုင် account ဖွင့်ရဆိုတဲ့အပြိုင်အောင်စာတန်းလေးပေါ်လာလိမ့်မယ်အဲ့ဒီအပြိုင်အောင်စာတန်းလေးကိုထပ်နှိမ့်ပါပြီးတော့ဖုန်းနံပါတ်ရဲ့ကိုယ်ပိုင် account ရဲ့အမည်ဆိုတဲ့နေရာမှာကိုယ့်ရဲ့နာမည်ကိုရိုက်ထည့်လိုက်ပါရိုက်ထည့်ပြီးပါဆိုရင်အောက်မှာမွေးတက္ကရာကိုလည်းရိုက်ထည့်ကိုယ့်ရဲ့မှတ်ပုံတင်ထက်ကမွေးတက္ကရာဖြစ်ရပါမယ်ပြီးရင်လုံချုံရေးအမျိုးအစားဆိုတဲ့နေရာမှာကိုကလိုဝတ်နံပါတ်ရိုက်ထည့်မလားဒါမှမဟုတ်ပတ်တန်ဆွဲမလားကိုလှုပ်ချင်တဲ့ဟာတစ်ခုကိုရွေးလိုက်ပါရွေးပြီးွားပြီဆိုရင်ပတ်တန်ဆိုရင်နှစ်ခေါက်လောက်ရမယ် password ဆိုရင်လည်းနှစ်ခေါက်နှိပ်ပေးရပါမယ် password ခံလို့ပြီးွားပြီဆိုရင်အမှအောက်ဆုံးမှာလုံချုံရေးမိခွန်းဆိုတဲ့နေရာကိုနှိပ်ပါနှိပ်လိုက်တာနဲ့သူကအဲ့မှာအဘဲကြောင့်လိုအပ်ပါတယ်လဲဆိုရဲအောက်ဆုံးမှာလှုပ်ပါဆိုတဲ့နေရာကိုနှိပ်ပါနှိပ်လိုက်ရင်လုံချုံရေးဆိုင်ရာမိခွန်းများမှာသူကမိခွန်းတွေမိထားလိမ့်မယ်အဲ့ထဲမှာကိုမတ်မိမဲ့မိခွန်းတစ်ခုကိုယူလိုက်ပါယူပြီးွားပြီဆိုရင်အောက်မှာအဖြေကိုပြန်ဖြည့်ပေးပါကိုမတ်မိမဲ့ဟာကိုပဲယူပါပြီးရင်စီမင်းစည်းကမ်းအားလုံးကိုဖတ်ရွေးသဘောတူညီပါသည်ဆိုတဲ့လေးတောင်လေးကိုနှိပ်လိုက်နှိပ်လိုက်ရင် OK စီကမ်းနဲ့ကန့်သတ်ချက်များအဲ့ဒါကိုမဖတ်မနေနဲ့လက်ခံပါသည်နှိပ်လိုက်ပြီးရင်အကောင့်မှတ်ပုံတင်ရဆိုတဲ့အဝါရောင်စာတမ်းလေးကိုထပ်နှိပ်ပြီးရင်အပြာရောင်စာတမ်းနဲ့ upgrade လုပ်ရန်ဆိုတဲ့နေရာပေါ်လာမယ်တစ်ခေါက်နဲ့နောက်တစ်ခေါက်နေရာမှာလည်း upgrade လုပ်ရန်ထပ်နေလိုဝတ်နံပါတ်ရိုက်ထည့်ပါဆိုတဲ့နေရာမှာဆွမ်းနာကကိုလုတ်ခဲ့တဲ့ password ဒါမှမဟုတ်ပတ်တန်ကိုအဲ့ဒီမှာရိုက်ထည့်ပါ okay ဝန်ဆောင်မှုများကိုသုံးရန်မိမိကိုရေးချက်လက်များကိုပြည့်ရန်လိုအပ်ပါသည်လို့ကြားလာမယ်အဲ့အောက်မှာလုတ်ပါဆိုတဲ့နေရာကိုနှိပ်ပါပြီးရင်ကိုရေးအချက်လက်အသေးစိတ်ဆိုတဲ့ဘေးနားလေးမှာလူပုံလေးရှိတယ်အဲ့လူပုံလေးကိုနှိပ်လိုက်ပြီးွားရင်ဟိုးအောက်ဆုံးမှာတပ်ပုံရိုက်ယူပါဆွဲနေမှာကိုယ့်ရဲ့ selfie ပုံကိုရိုက်ရိုက်ပြီးွားလို့ရှင်အောက်မှာနိုင်ငံသားစစ်စေးအမှန်ထည့်ရန်ဆွဲနေမှာတိုင်းဒေသကြီး၍ကိုယ့်ရဲ့မှတ်ပုံတင်အမှန်ကိုထည့်ထည့်ပြီးွားလို့ရှင်မှတ်ပုံတင်ရဲ့အရှိချမ်းအနောက်ချမ်းကိုတပ်ပုံကြီးကြီးလေးရိုက်ပြီးတော့မှတင်ပေးရပါမယ်တင်တဲ့ချိန်မှာလှုပ်ပါဆိုတဲ့ဟာနှစ်ခုပဲနှိပ်ပါမှတ်ပုံတင်တပ်ပုံရိုက်ပြီးွားလို့ရှင်အောက်မှာအဖေနာမည်ပြန်ကိုရနေလက်စားတိုင်းဒေသကြီးမြို့နယ်ပြီးတော့လမ်းအိမ်အမှန်အဲ့ဒါတွေအကုန်လုံးရိုက်ထည့်ပေးပါအောက်ဆုံးကအီးမေးလ်နဲ့ Facebook မှာကိုကြိုက်တဲ့တခုကိုထည့်ပေးလိုက်ထည့်ပေးပြီးွားလို့ရှိရင်ပြုပြင်ဆိုတဲ့နေရာနှိပ်ပါနှိပ်ပြီးွားလို့ရှိရင်ကိုရေးချက်လက်များပြုပြင်ပြီးပါပြီဆိုတဲ့အောက်ကလှုပ်ပါဆိုတဲ့နေရာကိုထပ်နှိပ်လိုက်ပါ Okay ဒေါ်လာအကောင့်တော့ဖွင့်ပြီးွားပြီဒါမဲ့ level 1မရှိသေးတယ် CB Pay နဲ့ချိန်ဖို့ level 2ဖြစ်ဖို့လိုတဲ့ကြောင့်မလို့ level 2ကို upgrade တင်ပေးရပါမယ်ဆိုတော့ level 2 upgrade တင်ဖို့ကကြတော့ OK dollar call center ကိုဖုန်းဆက်ရင်ဆက်ဒါမှမဟုတ် OK dollar ရဲ့ Viber မှာသွားပြီးတော့မှအချက်အလက်တွေပြပို့ပေးရပါမယ်။ OK dollar ရဲ့ call center ဖုန်းနံပါတ်နဲ့ Viber နံပါတ်ကို comment မှာချပေးထားပါတယ်။ level 2 upgrade တင်တာက15မိနစ်နာရီဝက်ဒါမှမဟုတ်တနာရီဝက်ကြာပါတယ်။ level 2 upgrade တင်ပြီလို့ OK dollar ကအကြောင်းကြားလာပြီဆိုရင်โอเคดอลลาร์เอเจนต์ဆိုင်မှာသွားပြီးတော့မှ1000 300ပဲဖြစ်ဖြစ်1000ပဲဖြစ်ဖြစ်ပတ်စံသွားထည့်လိုက်ပါထည့်ပြီးွားလို့ရှိရင်โอเคดอลลาร์แอปพลิเคชันထဲဝင်ပြီးတော့မှငွေထုတ်ဆိုတဲ့နေရာကိုနှိပ်ပြီးွားရင်အဲ့မှာပမာဏဆိုတဲ့နေရာမှာ300ဖြစ်ဖြစ်ရိုက်ထည့်လိုက်ပါအောက်ကပိုင်ရွေးချယ်ပါဆိုတဲ့နေရာမှာကို CV စာအုပ်ဖွင့်ခဲ့တဲ့
ပန်ရဲ့တိုင်းမြို့နယ်ပြီးတော့မှဘဏ်ခွဲအတိအကျကိုရွေးပေးပါအကောင့်အမျိုးအစားရွေးချယ်ပါဆွဲနေမှာကိုယ့်ရဲ့ဆောက်ကပါဆောင်မှန်းသိချာမသိဘူးဆိုရင်ငွေအနှံတိအကောင့်ဒါမှမဟုတ် ATM ရှင် ATM ကန်အကောင့်ကိုပဲရွေးလိုက်ရွေးပြီးသွားလို့ရှင်ဘဏ်အကောင့်နံပါတ်ကိုရိုက်ထည့်ပေးရပါမယ် ATM ဆို ATM ကန်အကောင့်ကိုရိုက်ထည့်ပေးလိုက်ပါဖုန်းနံပါတ်နေရာမှာ CB နဲ့ OK ဒေါ်လာဖွင့်ထားတဲ့ဖုန်းနံပါတ်ကိုရိုက်ထည့်အောက်ကမှတ်ချက်နေရာမှာအစဉ်ပြေတာတစ်ခုခုရေးပြီးတော့မှပေးပို့ကိုမနှိပ်နဲ့အောင်မနှိပ်ဘဲနဲ့ home key နဲ့ထွက်ပြီးတော့မှ CB application တက်ကိုဝင်ရပါမယ်ဝင်ပြီးွားရင် home key နဲ့ပြန်ထွက်ပြီးတော့မှ OK dollar application တက်ကိုပြန်ဝင်ပြီးတော့မှဆွမ်းနာနေရာမှာပေးပို့ဆိုတဲ့နေရာကိုနှိပ်လိုက်ပါပေးပို့ကိုနှိပ်ပြီးွားရင်သူက password ရိုက်ခိုင်းလိုက်မယ် password ရိုက်ပြီးလိုက်password ရေးပြီးွားပြီဆိုရင်အမှတင်းတွင် CB ပေးပါညာချက်ချင်းလွဲနှိပ်ခိုင်းနေရရှိတယ်အဲ့ဒါဆိုရင်အဲ့ဒီနေရာမှာချက်ချင်းလွဲအင်္ဂလိပ်လို quick လို့တွေ့ရလိမ့်မယ်အဲ့ဒီနေရာကိုနှိပ်လိုက်ပါနှိပ်လိုက်တာနဲ့ OTP နံပါတ်၈လုံးပါတဲ့စာတမ်းလေးကြားလာမယ်အဲ့ဒီနံပါတ်၈လုံးကိုထည့်ဖို့ home key နဲ့ထွက်ပြီး CB Pay application တွေကိုပြန်ဝင်လိုက်ပါ CB Pay application ရဲ့အောက်ဆုံးနားမှာ pay bill ဆိုတဲ့အကောင်ကိုနှိပ်လိုက်ပါပြီးရင် bill type ကိုထပ်နှိပ်ဘယ်ထိုက်ကိုနှိပ်ပြလိုက်ရင်6ခုမြောက်မှာ mobile money payment ဆိုတာရှိတယ်။အဲ့ဒါကိုနှိပ်လိုက်ပါ။နှိပ်လိုက်ပြီး billa ဆိုတဲ့နေရာမှာ OK dollar ကိုရွေးပေးပါ။ရွေးပြီးွားရင်နောက်တစ်မျက်နှာမှာဖုန်းနံပါတ်ကျလာမယ်။ဖုန်းနံပါတ်ကျလာပြီးွားပြီဆိုရင် next ကိုနှိပ်လိုက်ပါ။ next ကိုနှိပ်လိုက်ရင်အဲ့ဒီမှာ OK dollar ကပေးထားတဲ့ OTP 7လုံးကိုအဲ့မှာရိုက်ထည့်ရမှာဖြစ်ပါတယ်။ OTP 7လုံးကိုရိုက်ပြီးွားပြီဆိုရင် next ကိုနှိပ်လိုက်ပါ။next ကိုနှိပ်လိုက်တာနဲ့ဘဏ်နဲ့ပတ်သက်တဲ့အချက်လက်တွေကိုယ့်ရဲ့ OK ဒေါ်လာရဲ့အချက်ပတ်သက်တဲ့အချက်လက်တွေပေါ်လာမယ်။ပြီးရင် CB Pay နဲ့ပြန်ထွက်ပြီး OK ဒေါ်လာ application တက်ကိုပြန်ဝင်အဲမှာစာတမ်းက OTP တစ်ကြိမ်လုံးကို CB Pay မှာထည့်သွင်းပြီးလားလို့မေးတဲ့ဟာထည့်သွင်းပြီးအင်္ဂလိပ်လိုဆို yes အဲ့ဒါကိုနှိပ်လိုက်။ OK ထပ်နှိပ်ပြီးရင် pay ပို့ဆိုတဲ့ဟာကိုနှိပ်လိုက်ပြီဆိုရင် OK ဒေါ်လာနဲ့ပြီးတော့မှ CB Pay ကိုချိတ်ဆက်ပြီးငွေလွှဲပေးသားဖြစ်သွားပါပြီ။ကိုယ့်ရဲ့ငွေလွှဲကတော့စက္ကန့်ပိုင်းတွင်ရအောင်ရောက်မယ်။ဒါမှမဟုတ်တနားရီနှစ်နာရီလက်ချတတ်ပါတယ်။အဲဒါဆိုရင် OK ဒေါ်လာနဲ့ CB Pay ချိတ်ဆက်နည်းကဒီမှာတင်ပြီးဆုံးသွားပါပြီ။ CB Pay online တုံးကင်ဘယ်လိုယူရမလဲဆိုတာပြောပြပေးမှာဖြစ်ပါတယ်။ CB Pay online တုံးကင်ကမနက်7နာရီမှာပုံမှန်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့ line ကျတာမျိုးဖြစ်နိုင်တယ်။အဲဒါကြောင့်မလို့7နာရီမှာကြိုတင်ပြီးတော့မှအဆောင်ပါအဲဒါဆိုရင် application ကိုဖွင့်ပြီးရင် password ရိုက် password ရိုက်ပြီးရင်ပုံအဆုံးပေါ်လာတဲ့ request တုံးကင်ကိုနှိပ်လိုက်ပါ request တုံးကင်နှိပ်ပြီးတာနဲ့ပေါ်လာတဲ့စာရဲ့ဟိုးအောက်ဆုံးမှာ no booking available ဆိုပြီးတော့မှစာသားအနီးပေါ်နေတယ်ဆိုရင်အဲဒါကတုံးကင်မပေးသေးပါဘူးတုံးကင်ယူလို့မရသေးပါဘူး no booking available ဆိုတဲ့စာသားလည်းမရှိတော့ဘူးကိုယ့်ရဲ့ဖုန်းနံပါတ်အောက်မှာဖြည့်စရာကွက်လက်နှစ်ခု၃ခုပေါ်လာပြီဆိုတာနဲ့အဲ့ဒါပုံကင်ပေးနေပါပြီပုံကင်မှာကိုနေတဲ့တိုင်းဒေသကြီးကိုရွေးပြီးတာနဲ့အောက်မှာဘဏ်ခွဲကိုရွေးပြီးတာနဲ့ငွေထုတ်ကိုဒီနေ့အတွက်ဆိုရင်သူကမနေ့ပြန်အောင်ပေးတာဖြစ်တဲ့ကြောင့်မနေ့ပြန်ဒိတ်ကိုနှိပ်လိုက်နှိပ်ပြီးွားပြီဆိုတာနဲ့ save ကိုချက်ချင်းနှိပ်ပါ save ကိုမနှိပ်ဘူးဆိုရင်မရပါဘူး save ကိုနှိပ်ပြီးဆိုတာနဲ့ကိုယ့်ထဲကို message ပဲဖြစ်ဖြစ်နံပါတ်စင်ကိုကဘလောက်ဘယ်ဘဏ်ခွဲမှာထုတ်လို့ရပြီဆိုတဲ့ message ကြာလာမယ်တကယ်လို့မကြဘူးဆိုရင်အစားအနဲ့ပြန်လုပ်ရမှာပါတကယ်လို့ကြာလာပြီဆိုရင် screen shot ရိုက်တာ message ရောက်လာတယ်ဆိုရင်တော့ screen shot ရိုက်เสียမလို့တော့ပါဘူးအဲ့ဒါဆိုရင် CB Pay တုံးကင်ရပြီဖြစ်ပါတယ်တကယ်လို့ save နေလို့ဘာမှ message လည်းမကြဘူးကိုရှိကိုလည်းဟိုနံပါတ်တွေလည်းမပေါ်လာဘူးဆိုရင်တုံးကင်မရသေးပါဘူးပြန်စူးစမ်းပါပြန်ထွက်CB Pay ကိုအစာပြန်ဝင်ပြန်ပြီးတော့မှလုပ်ပါအဲ့ဒါမှတက္ကစူးစားပါဘာလို့ဆိုတော့7နှစ်ကြာရင်လူတိုင်းက CB Pay သုံးငင်တဲ့ကိုဝင်နေတာဖြစ်တဲ့ကြောင့်မလို့ line ကြတာတွေဖြစ်တတ်တာကြောင့်မလို့အားလုံးပဲအဆင်ပြေပါစေကျွန်တော် channel ကိုလည်း subscribe လေးလုပ်ခဲ့ပေးကြပါဦး